မြန်မာနိုင်ငံလူဦးရေရဲ့စက်ခွန်ရာခိုင်နှုန်းမှာတဖုံရောဂါဝေဒနာခံစားနေရတယ်လို့မြန်မာနိုင်ငံသွားနဲ့ခရင်ဆရာဝန်အသင်းကတာဝန်ရှိသူကပြောဆိုပါတယ်စုစုပြည်သတင်းပြပို့ထားပါရရှင်သွားရောဂါနဲ့ပတ်သက်ပြီးကြီးလက်ဒေသတွေမှာကွဲဆင်းလေလာကုသမှုတွေရမြန်မာနိုင်ငံမှာရှိတဲ့လူဦးရေရဲ့စက်ခွန်ရာခိုင်နှုန်းမှာတဖုံရောဂါဖြစ်ပေါ်မှုတွေရှိနေလို့မြန်မာနိုင်ငံသွားနဲ့ခရင်ဆရာဝန်အသင်းမှဒေါက်တာမြင့်ထင်ကပြောပါတယ်မြန်မာနိုင်ငံတဝန်းလုံးနဲ့ကြည့်မယ်ဆိုလို့ရှိရင်တော့တဖုံရောဂါတော့ပုံများလိမ့်မယ်လို့ကျွန်တော်လည်း percent တွေ့ပါတယ်ခင်ဗျကျွန်တော် data ရရတဲ့အဲ့ဒါမျိုးတွေ့ပါတယ်ဘာဖြစ်လို့လဲဆိုတော့အခုနောက်ပိုင်းမှာဟိုတော်ရစီနဲ့ပတ်သက်လို့ရတယ်ကုမ္ပဏီလည်းတော်တော်လေးတွေ့လာကြရရှိပါပြီကုမ္ပဏီတွေကလည်းသူတို့ကိုယ်တိုင်ကလည်းအသိပညာပေးတာတွေဖြန့်တာတွေရှိမယ်ကျွန်တော်တို့ကလည်းအသိပညာပေးလာတဲ့ခါရှိရတယ်ကွာပိုးစားတဲ့နှုန်းကတချို့ area တွေမှာနည်းနည်းတော်လေးကိုနည်းလာတယ်လို့ကျွန်တော်တွေ့ရတာပါတယ်ကလေးတွေမှာဖြစ်နေတော့เนาะအဲ့ဒီအောင်းနေရကလေးတွေမှာသုံးနေတဲ့ကလေးတွေအဲ့ဒီကလေးတွေမှာဆိုရှင်တော်လေးပိုးစားတာနည်းလာတယ်တွေ့လာတယ်ဘာလို့ဆိုတော့ကျွန်တော်တို့ကလည်းဒီပညာပေးပိုင်းကိုသွားတယ်နောက်ကုမ္ပဏီတွေကလည်းဒီတော်ရစီနဲ့ပတ်သက်လို့သူတို့အများကြီးဖြန့်ဝေတာတွေရှိလာတဲ့ခါကျကလေးတွေရဲ့အကောင်းထဲမှာအသိတွေမှာပို့ပြီးတော့ဒါဝင်လာတယ်လို့ထင်ပါတယ်ယူဆပါတယ်အဲ့တော့ပိုးသွားစီတော်ရစီနဲ့တော်လေးကောင်းလာတဲ့ခါကျတော့သွားပိုးစားတဲ့နှုန်းကတော်လေးနည်းလာတယ်လို့တွေ့ရပါတယ်တချို့ survey တွေမှာကျွန်တော်အဲ့လိုမြင်နေရပါတယ်ခင်ဗျာအဲ့တော့တကြီးပိုင်းမှာတော့ခုနပြောလို့တဖုံရောဂါတွေတော့ကျွန်တော်တွေ့နေရဆဲပါပဲတဖုံရောဂါဟာတက်လက်ပိုင်းရွေနဲ့တက်ကြီးပိုင်းရွေတွေမှာပုံမဖြစ်များနေပြီးတော့ရောဂါတွေထင်မှာအဓိကအဖြစ်များဆုံးရောဂါတစ်ခုဖြစ်ပါတယ်တဖုံရောဂါမဖြစ်ပေါ်အောင်ကာကွယ်နိုင်ဖို့အတွက်ကိုနစ်စနစ်မကန်စောတော့တိုက်ဖို့လိုအပ်တယ်လို့ဆိုပါတယ်တဖုံရောဂါဖြစ်ပေါ်လာပါကနောက်ဆက်တွဲရောဂါတွေအနေနဲ့ရေစီးကံပြိုရောဂါတွေပါဖြစ်လာနိုင်ပြီးနောက်ပိုင်းမှာတော့တွေဆုံးရှုံးမှုတွေအထိဖြစ်လာနိုင်တယ်လို့ဆိုပါတယ်တဖုံရောဂါပထမဆုံးကတော့အခုနောက်လို့သွားကြောက်တဲတာကနေတဖုံရောဂါဖြစ်တာတဖုံရောဂါအဲ့ဒီကနေတဖြည်းဖြည်းဆင်းဆင်းများလာလို့ရှိရင်ရေစီးကံမျိုးဆိုတာကြားဦးမှာပေါ့နော်ရေစီးကံမျိုးဆိုတဲ့ရောဂါဖြစ်ရင်တဖုံတွေရိသွားမယ်သွားတွေနဲ့သွားမယ်စသည်အားဖြင့်ပေါ့နော်အဲ့လောက်ထိသွားတွေဆုံးရှုံးတာပေါ့နောက်ဆုံးတော့သွားတွေဆုံးရှုံးသွားတာပေါ့မြန်မာနိုင်ငံကပြည်သူတွေအနေနဲ့သွားနဲ့ပတ်သက်ပြီးတဖိုးစားရောဂါသွားနဲ့ခနန်းကစားနဲ့တဖုံရောဂါတွေအဓိကဖြစ်ပေါ်နေပါတယ်မြန်မာနိုင်ငံတောင်းနေခနဲဆရာဝန်အသင်းအနေနဲ့တောရောက်ကဆိုင်ရာအသိပညာပေးဟောပြောမှုတွေကြီးလေဒေသတွေမှာတောရောက်လှုပ်ဆောင်ပေးနေပြီးပြည်သူတွေအနေနဲ့တောရောက်ကဆိုင်ရာသိရှိမှုတွေအားနည်းနေတယ်လို့ဆိုပါတယ်ကျွန်မစုစုသွေးပါ